မင်္ဂလာပါဒီနေ့မှကျွန်တော်မျှဝေပေးတင်တာကတော့မိတ်ဆွေတို့နေ့စဉ်အသုံးပြုနေတဲ့အစံကြာကိုဝင်လိုက်တာနဲ့ပြန်ပြန်ပြီးတော့ပိတ်သွားတာအသုံးပြုနေရင်လည်းအနှစ်လေးနေတာစာရေးရကြောင်းတလို့ဖြစ်နေတယ်လို့ဖြစ်နေတာတွေကိုအခုကျွန်တော်ပြမယ်နီလန်းလေးနဲ့ဖြည့်ရှင်းကြည့်ပါခင်ဗျာဒီနည်းပညာတွေကိုကျွန်တော်တို့စတင်မှုအတွက်မိတ်ဆွေတို့ရဲ့ပုံထဲမှာရှိတဲ့မစံကြအင်္ဂုံလေးကိုလက်လေးနဲ့ကြကြလေးဖိထားလိုက်ပါပြီးသွားပြီဆိုပြီးရင်တော့ဒီဘောက်လေးပေါ်လာရင်ဒီအောင်နာကဒီကျွန်တော်ပြတဲ့နေရာလေးကိုနှိပ်လိုက်ပါပြီးရင်တော့အပေါ်နာကိုနည်းနည်းလေးဆွတ်တင်လိုက်ပါပြီးသွားရင်တော့ဒီအောင်နာကစတူ use ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါဒီနေရာကိုရလာပြီဒီအောင်နာက clear cache ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဒီဘောက်လေးပေါ်လာပြီဆိုရင်တော့ delete ကိုနှိပ်လိုက်ပါကျွန်တော်ဒီလိုလေးပြုတ်လို့ပြီးသွားပြီဆိုလို့ရှိရင်တော့ message တွေရဲ့ messenger အရင်အတိုင်းပြန်လည်ပြီးတော့ပေါ်ပါတော့လက်ဆောင်နဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီ messenger ကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ messenger ကိုဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီလိုလေးပေါ်လာမှာဖြစ်ပါတယ်ဒီလိုပေါ်လာပြီဆိုရင်တော့ဒီ save ကိုနှိပ်လိုက်ပါဒီကိုနှိပ်ပြီးသွားပြီဆိုရင်တော့ဒီပေါ်နာကစကစ်လေးကိုပြန်ပြီးတော့နှိပ်ပါပြီးရင်ကိုနေယူကိုပဲနှိပ်လိုက်ပါပြီးရင်ဒီအောင်နာကနော့နောင်ကိုနှိပ်လိုက်ပါဒါဆိုရင်တော့မိတ်ဆွေတို့ရဲ့ messenger ကိုအရင်အတိုင်းပေါ်ပါတော့လက်ဆောင်နဲ့ပြန်လည်ပြီးတော့အသုံးပြုလို့ရပြီပါတယ်